ပကံနဲ့ညောင်ဦးနေရနောင်ခါငါဖျားသာသနာတော်ထွန်းကားမဲ့နေရလို့ဗျာဒိတ်ပေးပြီးကြွအဲ့ဒါလို့ဗျာဒိတ်ပေးပြီးတော့ရတ္တန်ကြည့်တဲ့နေရမို့လို့ဒီတောင်ကိုဘာတောင်လို့ခေါ်တော့တန်ကြည်တောင်ဖျားတန်ကြည်တောင် ထိတ်ဆင်းကြီးဝတ်နေလို့အဲ့ဒီမဲ့ဖျားတဲ့စုတဲစွဲတော်တဲ့စုထားပနာလိုက်အဲ့တော့ဇီရီပဲနဲ့စုရတော့ တစ်ကရွှေစည်းကုန်နှစ်ကတန်ကြီးတော်နာတကဆင်းကြီးကျော်ခေါင်းမော်ဆွဲတော်တဆူတင်းတတ္တရဆွဲတော်တင်းနဲ့ပဲရိုက်ထုတ်လိုက်ပြန်ရောဒါလို့တော့ဆင်းကြီးကမြက်အရှိပဲကံပြန်ကူလာပြီးတော့ပကံမဲ့လောကနန္ဒဖရာဖူးဖူးကြလားလောကနန္ဒဆိုတဲ့ဟိုအေယဝရီမြက်ကံပြီး မြေကမ်းမဲ့သွားဆင်ကြီးဝတ်နေတယ်အဲ့ဒီနေရာဘုရားတဆူတဲ့ဆွေတော်ဌာပနာလိုက်အဲ့ဒါအဲ့ဒီဘုရားကိုလောကနန္ဒဘုရားလို့ခေါ်တယ်ဘာဘုရားလဲဘယ်နှစုရှိသွားလို့ဘာတဲ့တော့ရွှေကြီးကုန်ဘုရားတန်ကြီးတော်ဘုရားလောကနန္ဒဘုရားနောက်ဆင်ကြီးပေါ်ဆွေတော်တင်ရိုက်လို့လိုက် ဇင်ကြီးကဘယ်သွားတော့ဆိုတော့တူရင်တောင်ကြားဘူးကြလားတူရင်ကဆိုတာတူရန်သီကံဂစ္စတိတိတူရင်ကိုတူရန်သီကံလှင်မြန်စွာဂစ္စတိသွားတတ်၏ဣတိဤသို့လှင်မြန်စွာသွားတတ်သောကြောင့်သောထုတ္တဝါသည်တူရင်ကိုတူရင်ကမြည်၏တူရင်ကကိုကန်းငယ်လေးခြေပြီးတော့ဗမာရီကတူရင်လို့ခေါ်တယ်ဘယ်လိုခေါ်တော့ အဲ့ဒါဆင်းမြင်းခေါ်တယ်ခလင်းမြန်စွာသွားတတ်တာအမြန်ပြရင်မြင်းနိုင်တာပဲမြင်းကလင်းမြန်စွာသွားတတ်တယ်မဟုတ်လားအေးအဲ့လိုလင်းမြန်စွာသွားတတ်လို့ဒီမြင်းကို မာလိဘာသာနဲ့ဘယ်လိုခေါ်တော့တူရင်ကမြင်းအဲ့ဒီမြင်းစစ်တပ်ကြီးထားတဲ့တောင်မို့လို့ဒီတောင်ကိုဘာတောင်လို့ခေါ်တော့တူရင်ကတောင်တူရင်တောင် အဲ့ဒါမတိတ်တိတ်မသိတဲ့လူကတယွန်းတောင်လို့ကိုယ်ကမြေတူးတဲ့တယွန်းနေပုံထားတဲ့တောင်လို့ထင်အဲ့လိုမဟုတ်ဘူးနော်ဘာထားတဲ့တောင်လို့မြင်းစစ်တပ်ကြီးထားတဲ့တောင်အဲ့ဒီတောင်ထိပ်ဆင်းကြီးဝင်နေတော့အဲ့ဒီမှာတဆူတဲ့အဲ့တော့ဆွဲတော့ဘယ်နှဆူရှိသွားတော့ပါတဲ့တော့ကျွေးစည်းကိုတန်ကြည်တော်လောကနန္ဒာ တူရင်တော့အဆူကြံနေတယ်ငါးစုပြေးလိုက်တာဟုတ်ကဲ့